င်္ဂလာညချမ်းပါရှင်အင်္ဂါနေ့ည9:00နာရီတရင်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်မကတော့ရမင်းထွန်းပါဒီကနေ့တင်ဆက်ပေးမယ့်တရင်တွေကတော့မောင်တော်မြို့နယ်မှာလွတ်လပ်ရေးနေ့အခမ်းအနားကျင်းပခြင်းနဲ့မကျင်းပမီကာလအတွင်းလုံခြုံရေးအထူးတွန်းမြင်ဆောင်ရွက်သွားမယ့်တရင်ရာသီဥတုအေးတက်ကိုလာမယ့်ဖေဖော်ဝါရီလလောက်အထိရရှိနိုင်သေးတယ်လို့ဒေါက်တာထွန်းလင်ကပြောကြားတဲ့တရင်2016ခုနှစ်အတွင်းထူးခြားတဲ့နေပညာဆိုင်ရာတရင်အနှစ်ချုပ်အစရှိတဲ့တရင်တွေကိုတင်ဆက်ပေးမှာဖြစ်ပါရှင်ရခိုင်ပြည်နယ်မောင်တော်မြို့နယ်မှာလွတ်လပ်ရေးနေ့အခမ်းအနားကျင်းပခြင်းနဲ့မကျင်းပမီကာလအတွင်းလုံခြုံရေးအထူးတွန်းမြင်ဆောင်ရွက်သွားမှာဖြစ်တယ်လို့ရခိုင်ရဲတပ်ဖွဲ့မှူးရဲ့ပြောကြားချက်ကိုကိုးကားပြီးနိုင်ငံပိုင်သတင်းစာကရေးသားထားပါတယ်။အခမ်းအနားတွေကျင်းပတဲ့အချိန်မှာလုံခြုံရေးအတွက်လူအင်အား900လောက်အထိခန့်မှန်းချထားမှာဖြစ်တယ်လို့အာကစားကွင်းတွေအခမ်းအနားကျင်းပမယ့်နေရာတွေကိုလည်းညလုံခြုံရေးအတွက်အထူးအစီအစဉ်တွေနဲ့ချမှတ်ဆောင်ရွက်နေတယ်လို့မောင်တော်ခရိုင်ရဲတပ်ဖွဲ့မှူးကပြောပါတယ်။တာမန်အချိန်တွေထပ်ပို့ပြီးလုံခြုံရေးအင်အားများများနဲ့စနစ်တကျအစီအမံတွေနဲ့ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသူကဆိုပါတယ်။မနေ့ပြန်ဇန်နဝါရီလ4ရက်နေ့လွတ်လပ်ရေးနေ့မှာနိုင်ငံတော်ဝန်အခမ်းအနားတွေကျင်းပသွားမှာဖြစ်ပြီးညပြည်တော်မြို့တော်ခမ်းမမှာနနက်9နာရီကစတင်ကကျင်းပမှာဖြစ်တယ်လို့ရန်ကုန်မြို့မှာလည်းစူးလီဖျားအနီမဟာဗန္တုလာပန်းချံမှာပထမဆုံးအကြိမ်ဖြစ်လွတ်လပ်ရေးနေ့အခမ်းအနားကျင်းပမှာဖြစ်ပါရှင်။ဒေါက်ဆန်းစစ်တီဟာရခိုင်ဒေသမှာဖြစ်ပွားနေတဲ့ဘင်္ဂလီရေးနဲ့ပတ်သက်ပြီးတာမန်ထက်ပိုတဲ့ဖိအားတွေခံစားနေရတယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်တပ်အမတ်ဟောင်းဒဲရစ်မစ်ချဲကပြောကြားလိုက်ပါတယ်။ CNN သတင်းဌာနနဲ့တွေ့ဆုံမိမြန်မှုအတွင်ပြောကြားသွားခဲ့တာဖြစ်ပါတယ်။ဒဲရစ်မစ်ချဲကရခိုင်ပြည်နယ်မှာတစ်ဖက်နဲ့တစ်ဖက်မယုံကြည်မှုတွေဆဲဆုနစ်ပေါင်းများစွာဖြစ်တည်နေခဲ့ပြီးဘင်္ဂလီဦးရေတိုးပွားများပြားလာတဲ့အဖြစ်ကိုနိုင်ငံတကာအသိုင်းအဝိုင်းကတေချာဆင်ခြင်စဉ်းစားသင့်တယ်လို့ပြောခဲ့ပါတယ်။ဒါပြင်ပြင်ပမှာဖြစ်ပွားနေတဲ့ပကတိအခြေအနေကိုဒေါက်ဆန်းစုကြည်ဘလောက်အထိအတွင်းကြကြသိနေမလဲဆိုတာကိုလည်းမိမိအနေနဲ့ရှင်းရှင်းလင်းလင်းမသိဘူးလို့မစ္စတာဒဲရစ်မစ်ချဲက CNN နဲ့တွေ့ဆုံမှုမှာပြောကြားသွားခဲ့တယ်လို့သိရပါတယ်ရှင်။ရာသီဥတုအေးအေးတန်းကိုနောက်မဲ့ဖေဖော်ဝါရီလလောက်အထိရရှိနိုင်သေးတယ်လို့မိုးလီဝတ်တာပညာရှင်ဒေါက်တာထွန်းလင်က5 Plus ကိုပြောပါတယ်။အခုနှစ်ဆောင်ရသည်ဟာရာသီဝင်ချိန်နောက်ကျနေတာကြောင့်မြန်မာပြည်အောက်ပိုင်းဒေသတွေမှာအေးအေးတဲ့ရရှိခြင်းမရှိသေးတာဖြစ်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံမြောက်ပိုင်းဒေသတွေဖြစ်တဲ့ချင်းပြည်နယ်၊ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာအေးအေးတဲ့ရရှိနေပြီဖြစ်ကအောက်ပိုင်းဒေသတွေနဲ့မြေလက်ပိုင်းတွေမှာတော့အေးအေးတဲ့ရရှိမှုနည်းနေသေးတာဖြစ်ပါတယ်။ရာသီဥတုအခြေအနေအရလက်ရှိအချိန်ထိဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာငုံတိုင်းဖြစ်နိုင်ွယ်ရှိနေသေးတယ်လို့လည်းပြောပါတယ်။ခရမ်းလုံရောင်ကြီးအနေနဲ့အနည်းရှိတဲ့အခြေအနေမျိုးမရှိသေးတာဖြစ်ပေမဲ့ခရမ်းလုံရောင်ကြီးရရှိမှုကတော့ဆက်ရှိနေအောင်မှာဖြစ်တယ်လို့မိုးလီဝတ်တာပညာရှင်ဒေါက်တာထွန်းလင်ကပြောပါတယ်ရှင်။ဂိုးတိုင်းဒေသကြီးရွှေကျင်မြို့နယ်ဘောကတာနယ်မြေရေစခန်းမှာမြို့သားတအုပ်ကိုတန်တရားမှုနဲ့ရိုက်မြှင့်ဆစ်ဆေးရာကတိုက်စုံးမှုဖြစ်ပွားခဲ့တာကြောင့်တာဝန်ကျရဲတပ်ဖွဲ့ဝင်တွေကိုအမှုဖွဲ့ဖမ်းဆီးဆစ်ဆေးနေလို့သိရပါတယ်။ဖြစ်စင်မှာဒီဇင်ဘာလ25ရက်နေ့ကရွှေကျင်မြို့နယ်ဘောကတာကြီးရွာလမ်းဘေးရေမြောင်ထဲမှာထိကြိုက်တံရရီနဲ့တေဆုံးနေတဲ့မျိုးသားတအူကိုတွေ့ရှိခဲ့တာကြောင့်ဘောကတာနယ်မြေရေစခန်းကတင်မှုတေခင်းနဲ့ကနဦးအမှုပွင့်စစ်ဆေးဆောင်ရွက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတင်မှုတေခင်းနဲ့ပတ်သက်ပြီးဘောကတာနယ်မြေရေစခန်းကနေရွှေကျင်မြို့မှာရေစခန်းကိုလွှဲပြောင်းစစ်ဆေးခဲ့ပါတယ်။ဒီဇင်ဘာလ24ရက်နေ့မနက်ပိုင်းကမပီကြီးကျေးရွာအတွင်းမတင်ကားဝယ်သွားလာနေတဲ့အသက်30အရွယ်အမျိုးသားတအူးကိုကျေးရွာအုပ်ချုပ်ရေးမှူးကဘောကတာရဲစခန်းကိုအကြောင်းကြားခဲ့တာကြောင့်ခေါ်ယူစစ်ဆေးခဲ့ပါတယ်။အဲ့ဒီလိုစစ်ဆေးမင်းမြန်ရမှာတေဆုံးသူအမျိုးသားကကျင်းစာတက်နေလို့ဖြေမရကြောင်းပြောဆိုခဲ့တယ်လို့နေရက်လိပ်စာကလည်းအမျိုးမျိုးပြောနေခဲ့တယ်လို့ဆိုပါတယ်။ရဲတပ်ဖွဲ့ဝင်10ဦးကအလှကျစစ်ဆေးမင်းမြန်ရင်စိတ်မရှိနိုင်တော့ပဲထိုးကြိတ်ရိုက်နှက်ခဲ့ရက25ရက်နေ့မနက်2နာရီအချိန်မှာအဲ့ဒီစခန်းအတွင်းမှာပဲတည်ဆုံသွားတယ်လို့သိရပါဗျ။တည်ဆုံသူကိုရဲတပ်ဖွဲ့ဝင်2ဦးကဆိုင်ကယ်နဲ့တွားရောက်ဆွန့်ပစ်ခဲ့တာဖြစ်တယ်လို့စစ်ဆေးချက်တွေအရသိရပါဗျ။ဒီပြစ်စင်နဲ့ပတ်သက်ပြီးဘောကထာနယ်မြေရဲစခန်းကရဲတပ်ဖွဲ့ဝင်10ဦးကိုရွှေကျင်မြို့မှာရဲစခန်းကရာဇသက်ကြီးပုံမှန်နဲ့အမှုဖွင့်စစ်ဆေးဆောင်ရွက်လျက်ရှိပါဗျ။ဒီသတင်းကိုသတင်းတောက်ဖြိုးကိုလင်းညောင်ဝိုင်းကပေးပို့ထားတာပါရှင်။နိုင်ငံတကာသတင်းကဏ္ဍကနေကြိုဆိုလိုက်ပါတယ်။ကျွန်မကတော့ညက်တက်မှုကိုပါရှင်။ဒီကနေ့နိုင်ငံတကာသတင်းတွေကတော့နောက်ထပ်တစ်ကြိမ်စစ်အာဏာသိမ်းတာမျိုးမလုပ်တော့ဘူးလို့ထိုင်းစစ်တပ်အကြီးအကဲကကြေညာလိုက်တဲ့သတင်း။အီရန်နိုင်ငံကရှေ့တန်းစစ်မျက်နှာပြင်ကိုတွားရောက်ကြည့်ရှုတဲ့ပြင်သစ်သံရအော်လုံး။အစရှိတဲ့သတင်းတွေအပါအဝင်အခြားစိတ်ဝင်စားဖွယ်ရာနိုင်ငံတကာသတင်းတွေကိုရှုစားကြရမှာပဲဖြစ်ပါတယ်ရှင်။နောက်ထပ်စစ်အာဏာသိမ်းမှုမျိုးမလုပ်တော့ဘူးလို့ထိုင်းစစ်တပ်အကြီးအကဲ challenge ဆက်တီဆက်ကကြေညာပြုလိုက်တယ်လို့သိရပါဗျ။
မနေ့ကပြုလုပ်ခဲ့တဲ့ဒေသခံမီဒီယာတစ်ခုနဲ့အင်တာဗျူးမှာထိုင်းစစ်ဦးစီးချုပ်ချာလမ်ဆိုင်ကပြောဆိုသွားခဲ့တာဖြစ်ပါတယ်။အဲ့ဒီအင်တာဗျူးမှာရွေးကောက်ပွဲရလဒ်ကိုလေးစားအသိမှတ်ပြုသွားမယ်လို့ဆိုပါတယ်။ဒါအပြင်2014ခုနှစ်ကစစ်တပ်ကဖြိုချခဲ့တဲ့နိုင်ငံရေးအင်အားစုတွေကိုထိုင်းပြည်သူကပြန်လည်ရွေးကောက်တင်မြှောက်ရင်တောင်မှရင်းပယ်သွားမှာမဟုတ်ဘူးလို့ပြောကြားသွားခဲ့ပါတယ်။ထိုင်းစစ်တပ်အကြီးအကဲဖြည့်ကြောင်းမှုနဲ့ပတ်သက်ပြီးစစ်တပ်ဟာအပြောတစ်မျိုးအလုပ်တစ်မျိုးလုပ်တတ်တယ်လို့အွန်လိုင်းပေါ်မှာဝေဖန်မှုတွေထွက်ပေါ်ခဲ့ပါတယ်။ထိုင်းစစ်တပ်ဟာ2014ခုနှစ်ကရင်းလက်ရှင်နာဝတ္ထရာအစိုးရကိုဖျောက်ချပြီးအာဏာသိမ်းခဲ့ပါတယ်။ထိုင်းနိုင်ငံမှာစစ်တပ်ဥဆောင်တဲ့အာဏာသိမ်းမှု19ကြိမ်ဖြစ်ပွားခဲ့ပြီး12ကြိမ်အထမြောက်အောင်မြင်ခဲ့တယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။ကမ္ဘောဒီးယားပြည်ရဲ့ပုံကိုမဖွဲမရဖြစ်အောင်ပြုပြင်ဖော်ပြခဲ့တဲ့တန်တရားရှိသူ3ဦးကိုရှာဖွေနေတယ်လို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။တန်တရားရှိသူ3ဦးထဲက2ဦးဟာပြည်ရင်းမှာရှိနေတယ်လို့ယူဆရပြီးနောက်2ဦးကတော့အိန္ဒိယချင်းထိုင်းနိုင်ငံကိုရောက်နေတယ်လို့ရဲတွေကယူဆထားပါတယ်။အဲဒါကြောင့်ကမ္ဘောဒီးယားရဲတပ်ဖွဲ့ကထိုင်းကိုရောက်ရှိနေတဲ့တန်တရားရှိသူကိုခြေရာခံရမှာကူညီပေးဖို့တောင်းဆိုသွားမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ကမ္ဘောဒီးယားနိုင်ငံမှာတော်ဝင်မိသားစုဝင်တွေကိုပုတ်ခတ်စော်ကားမှုနဲ့ပတ်သက်ပြီးတိကျတဲ့ဥပဒေထုတ်ပြန်လာတာမရှိပေမဲ့လေဒီတစ်ကြိမ်အရေးယူခြင်းမရှိရင်နောက်ထပ်ဘီးကိုပုတ်ခတ်စော်ကားမှုတွေများလာနိုင်တယ်လို့နိုင်ငံရဲ့ပြည်ထောင်စုဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကပြောပါတယ်။ဘီးဟာတနိုင်ငံလုံးရဲ့လေးစားမှုကိုရရှိထားတာကြောင့်ဘီးကိုစော်ကားတာတနိုင်ငံလုံးကိုစော်ကားရရောက်တယ်လို့လည်းပြောကြားခဲ့ပါတယ်။မဖွဲမရပြုတ်လုထားတဲ့တက်တော်63နှစ်အရွယ်ဘီနိုရိုတိုစီဟာမိုနီရဲ့ပုံကိုအရင်လ25ရက်နေ့ကလူမှုကွန်ရက်ပေါ်ပထမအဆုံးထွက်ပေါ်လာခဲ့ပါတယ်။ပုံညွှန်းကတော့ကမ္ဘောဒီးယားဘီဟာမင်းမရှာတူဖြစ်တယ်လို့ရေးသားထားကြောင်းစပွတ်နစ်သတင်းမှာဖော်ပြထားပါတယ်ရှင်။စစ်သွေးကြောအဖွဲကိုစီးအရတိုက်ခိုက်ရမှာအနောက်နိုင်ငံတွေရဲ့အကူအညီထောက်ပံ့မှုဟာအဓိကကျတယ်လို့ပြင်သစ်သံတမန် François Hollande ကပြောကြားခဲ့ပါတယ်။အီရန်နိုင်ငံကိုအလဲပက်ရောက်ရှိနေချိန်မှာအခုလိုပြောကြားခဲ့တာပါ။အီရန်နိုင်ငံက IS တွေအဓိကခြေကုပ်ယူထားတဲ့မိုဆူးမြို့ကိုလာမယ့်နေရာဒီမတိုင်မီပြန်လည်သိမ်းယူနိုင်တယ်လို့လည်းပြောကြားခဲ့ပါတယ်။တမရအော်လုံးဟာအီရတ်နိုင်ငံရှိ IS စစ်သွေးကြောအဖွဲ့ကိုဆန့်ကျင်တိုက်ခိုက်နေတဲ့ရှင်းရဲစစ်မျက်နှာပြင်ကိုမနေ့ကတွားရောက်ခဲ့ပြီးကျင့်သစ်စစ်တီတွေနဲ့တာမကခါတပ်ဖွဲ့တွေနဲ့ပါတွေ့ဆုံခဲ့ပါတယ်အော်လုံးအီရတ်ကိုရောက်ရှိနေချိန်မှာပဲ IS စစ်သွေးကြောအဖွဲ့ကအီရတ်နိုင်ငံဘက်ကရက်မြို့တော်အနီးကစက်ထရာမြို့ဈေးအတွင်းကားဘုံးဖောက်ခွဲခဲ့ပါတယ်။ဒီတိုက်ခိုက်မှုကြောင့်လူ30ကျော်သေဆုံးသွားပြီး60ကျော်ဒဏ်ရာရရှိသွားခဲ့တယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။ဘရာဇီးနိုင်ငံမြောက်ပိုင်းကအကျဉ်းထောင်မှာအတီးကြုံဖြစ်ပွားခဲ့တဲ့သတင်းကိုတော့သတင်းတောက်ရဲမန်ဘူကတင်ဆက်ပေးသားမှာပဲဖြစ်ပါတယ်ရှင်။ဟုတ်ပါတယ်ဘရာဇီးနိုင်ငံမြောက်ပိုင်း Amazonas ပြည်နယ်ကအချင်းထောင်မှာပြိုင်ဘက်ရာဇဝတ်ကိုင်းနိုင်ငံခြားတိုက်ခိုက်မှုကနေစတင်ပြီးအထီးကရုံဖြစ်ပွားခဲ့ပါတယ်ဒီတီကရုံအတွင်းအချင်းသား60နီးပါးသေဆုံးခဲ့ပြီးတချို့အချင်းသားတွေကတော့ခေါင်းဖျက်သက်ခံခဲ့ရတယ်လို့အာဏာပိုင်တွေကပြောပါတယ်ဘရာဇီးအချင်းထောင်တွင်းကအခုဖြစ်ရဟာ1992ခုနှစ်နောက်ပိုင်းအဆိုးရွားဆုံးနဲ့သွေးထွက်တန်ရုံအဖြစ်ဆုံးအထီးကရုံတစ်ခုဖြစ်တယ်လို့ Orange သတင်းမှာဖော်ပြထားပါတယ်ခင်ဗျာIn the city of Manaus, say the death toll could rise as police get a better picture of the scale of the riot that was caused by a fight between rival drug gangs. The rebellion included decapitated bodies being thrown over the prison wall and lasted for 17 hours. It ended after prisoners gave up their weapons and freed hostages.Brazil has the fourth largest prison population in the world, and the jail in question was holding more than 1,200 inmates. ဒီတီကယုံဟာတနင်္ဂနွေနေ့နေ့လယ်ခင်းပိုင်းကနေမနေ့မနက်ပိုင်းထိဖြစ်ပွားခဲ့တယ်လို့အာနာပိုင်းတွေကပြောပါတယ်။မနေ့ကညနေခင်းမှာတော့ Amazonas ပြည်နယ်ကနောက်ထပ်အကျဉ်းထောင်တစ်ခုမှာတီကယုံတစ်ခုဖြစ်ပွားခဲ့ပြီးအကျဉ်းသား4ဦးသေဆုံးခဲ့ပါတယ်။ရဲတပ်ဖွဲ့ကတော့အဲ့ဒီအကျဉ်းထောင်တစ်ခုမှာဖြစ်ပွားခဲ့တဲ့အတီကယုံဟာဆက်ဆက်မှုရှိမရှိစုံစမ်းနေတယ်လို့သိရပါတယ်ခင်ဗျာ။ဆလပီအကစားတဲ့နေကိုရမင်းထုံးကတိဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်
အကစားသတင်းတွေပဲမှာတော့မန်စီးတီးနီးပြပွားဟာသူ့အတွက်နောက်ဆုံးနီးပြပွားဖြစ်လာနိုင်တယ်လို့ပြောလိုက်တဲ့ဂွာဒီယိုလာ BBC ရဲ့တလတာအကောင်ဆုံးသွင်းကိုဆိုအတွက်အန်ခီတာရန်ရဲ့သွင်းကိုကိုကြော်လွန်ပြီး9နှစ်သားလေးရဲ့သွင်းကိုကိုရွေးချယ်ခဲ့တဲ့သတင်းအဆရှိတဲ့အကစားသတင်းတွေကိုတင်ဆက်ပေးကြပါရရှင်မန်စီးတီးနီးပြဂွာဒီယိုလာကမန်စီးတီးနီးပြပွားဟာသူ့ရဲ့နောက်ဆုံးနီးပြအလုပ်ဖြစ်လာဖို့ရှိတယ်လို့ဗန်လီနဲ့ပွဲပြီးသတင်းစာရှင်းလင်းပွဲမှာပြောလိုက်ပါတယ်။ဂွာဒီယိုလာကနောက်ထပ်မန်စီးတီးမှာ၃နှစ်ဆက်နေဖို့စာချုပ်ကျန်နေသေးပြီးအဲ့ဒါပြီးရင်တော့နီးပြပွားကအနားယူဖို့ရှိနေတယ်လို့ပြောလိုက်တာပါ။ဂွာဒီယိုလာဟာဗန်လီအသင်းကသွင်းယူသွားတဲ့ခြေပါကူမှာဂိုသမဘရာဗိုကိုဒိုင်လိုကြီးမေဆန်ကအကာအကွယ်မပေးခဲ့တာကိုစိတ်ဆိုးဒေါသထွက်နေပြီးတကယ်ပါလုံးမှာဂိုသမတယောက်ကို6ကိုက်ဧရိယာထဲမှာတစ်တန်လောက်ခွင့်မရှိပေမဲ့ဒီလိုလောက်ခွင့်ရှိတဲ့အင်္ဂလန်နိုင်ငံရဲ့ဘောလုံးဥပဒေကိုလေးလာရအောင်မယ်လို့လည်းပြောခဲ့ပါတယ်။ဒီနှစ်ဘောလုံးရသည်အတွင်းအနီးကပ်ပြတ်တိုင်9ချိန်ထိရှိလာပြီဖြစ်တဲ့သူ့ရဲ့အသင်းမှာစီးကံပြဿနာရှိနေပြီလို့လည်းပြောခဲ့ပေမဲ့ဖာနန်ဒင်ဟိုရဲ့ဓာတ်ရဲ့အနီးကပ်နဲ့ပတ်သက်လို့တော့မှတ်ချက်ပေးဖို့ညှင်းဆိုသွားခဲ့ပါတယ်ရှင်။BBC ရဲ့ဒီဇင်ဘာတလတာအကောင်ဆုံးသွင်းကိုစုကိုထုတ်ပြန်ကြေညာခဲ့ရမှာအသက်9နှစ်အရွယ်ကင်ဆာဝေဒနာရှင်လေး Bradley Lowry ရဲ့သွင်းကိုကိုရွေးချယ်လိုက်တယ်လို့သိရပါဗျ။အသက်9နှစ်အရွယ်ပဲရှိသေးတဲ့ Lowry ဟာ2013ခုနှစ်ကတည်းကကင်ဆာဝေဒနာကိုခံစားနေရတာဖြစ်ပြီးယောဂါနောက်ဆုံးအဆင့်ရောက်နေခဲ့ပြီဖြစ်သူလေးပါ။သူဟာဆန်ဒါလန်နဲ့ချယ်ဆီတို့ရဲ့ပွဲစဉ်သွေးပူလေးချိန်ခံလုပ်နေချိန်မှာကွင်းထဲဝင်ရောက်ခွင့်ရခဲ့ပြီးချယ်ဆီရဲ့အရန်ကိုတမားဘီကိုဘစ်ကိုပင်နတီကန်သွင်းခဲ့တာကိုမိခင်ဖြစ်သူကာမာကရုတ်တရက်ရိုက်ကူးပြီးတွစ်တာမှာဖော်ပြခဲ့ပါတယ်။ BBC ရဲ့စူရွေးချယ်မှုအစီအစဉ်အတွက်ပရိသတ်တွေကမဲပေးရွေးချယ်ခဲ့တဲ့အခါမှာတော့မန်ယူကအန်ခီတာရန်ရဲ့ဂိုးကိုကျော်လွန်ပြီးဘရက်ဒလီရဲ့သွင်းကိုကိုရွေးချယ်ပေးခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။ကမ္ဘာလောက်ခလာစားအမြင့်မားဆုံးကစားသမားစီးရင်ကိုထုတ်ပြန်ကြေညာခဲ့ရမှာတရုတ်စူပါလိကလပ်နဲ့စာချုပ်လိုက်တဲ့တီဘက်စ်ကထိဆုံးနေရာမှာရပ်တည်နေပါဗျ။မနစ်ကထိဆုံးမှာရှိခဲ့တဲ့ရော်နယ်ဒိုကတော့ဒုတိယနေရာမှာရှိနေပါဗျ။ကမ္ဘာကျော်ဘောလုံးသမားတွေကိုတရုတ်စူပါလိကလပ်တွေကမတန်တဆလောက်ခလာစားတွေနဲ့စာချုပ်ခေါ်ယူခဲ့တဲ့ဖြစ်စဉ်ကြောင့်အခုစီးရင်ရဲ့ထိဆုံး10ဦးစီးရင်မှာတရုတ်စူပါလိကလပ်တွေကခေါ်ယူထားတဲ့ကစားသမား9ယောက်အထိပါဝင်လာတာဖြစ်တယ်လို့သိရပါဗျ။ထိဆုံးနေရာမှာရက်တည်နေတဲ့ရှန်အိုင်းရှန်ဝါအသင်းကတီဘက်စ်ကတပတ်လောက်ခပေါင်း 6,500 ရရှိနေပြီးဒုတိယနေရာမှာရက်တည်နေတဲ့ရီယယ်တိုက်စင်မူရော်နယ်ဒိုကတပတ်လောက်ခပေါင်း 4,245 ပေါင်းရရှိနေပါတယ်။စီးရင်ထုတ်ပြန်ပြီးချိန်အထိအပိသက်စာချုပ်မချုပ်ရသေးတဲ့ဘယ်လ်ဂျီယံကွင်းနယ်လူဝဲဆဲဟာတရုတ်ကလပ်နဲ့စာချုပ်ချုပ်ပြီးရင်အဆင့်ရှင်နေရာမှာရက်တည်နေတဲ့မန်ယူကွင်းနယ်လူပေါ်ပါကိုကျော်လွန်ဖို့ရှိနေတယ်လို့သိရပါတယ်ရှင်။စနေနေ့မှာကစားမဲ့ FA ဖလားတတိယအဆင့်ပွဲစဉ်မှာမန်ယူအသင်းကိုရင်ဆိုင်ရမဲ့ Reading အသင်းမန်နေဂျာ Justin ကမန်ယူပရိသတ်တွေနဲ့ပြန်လည်တွေ့ရမဲ့အခြေအနေကိုဆိတ်လုံရှာမိရလို့ပြောလိုက်ပါတယ်။ Justin ဟာ1999ခုနှစ်မန်ယူအသင်းဖလား3ခုစုခုခဲ့တဲ့ခီမှာအဓိကကစားသမားဖြစ်ခဲ့ပေမဲ့2000ခုနှစ်မှာတော့နီးပြဖာဂူဇန်နဲ့အဆင်မပြေဖြစ်ပြီးလာဇီယိုအသင်းစီရောင်းထုတ်ခံခဲ့ရသူဖြစ်ပါတယ်။မန်ယူပရိသတ်တွေသူ့နာမည်ထည့်ပြီးတည်ဆိုခဲ့တဲ့တခြင်းကိုတန်တာမိပြီးအခုချိန်ထိလည်းမန်ယူပရိသတ်တွေကိုတန်ရုံးစင်ရှိနေသေးပဲလို့စတန်ကဆိုခဲ့ပါဗျ။ဒါအပြင်စတန်ကဖာဂူဇန်နဲ့ပြဿနာဖြစ်ခဲ့တဲ့အဖြစ်မှာဖာဂူဇန်ဘက်ကမားခဲ့တာဆိုပေမဲ့နီးပြတယောက်ကကစားသမားတယောက်ကိုဘလို့ကင်တွယ်ရတယ်ဆိုတဲ့သင်ခန်းစာကိုရခဲ့တယ်လို့လည်းထုတ်ဖော်ပြောဆိုသွားခဲ့ပါတယ်ရှင်။အခုဆက်လက်ပြီးနှစ်ချုပ်သတင်းအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။အခုတင်ဆက်ပေးမယ့်နှစ်ချုပ်အစီအစဉ်ကတော့2016ခုနှစ်အတွင်းထူးခြားတဲ့နည်းပညာဆိုင်ရာသတင်းတွေကိုရဲထက်ကျော်နဲ့ဟန်နီစင်တို့ကပြန်လည်စူးစီးတင်ဆက်ပေးလိုက်ပါတယ်ရှင်။မင်္ဂလာပါခင်ဗျာ။ပြီးခဲ့တဲ့2016ခုနှစ်အတွင်းမှာဖြစ်ပျက်ခဲ့တဲ့နည်းပညာသတင်းတွေကိုစူးစီးတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။ကျွန်တော်ကတော့နည်းပညာသတင်းတော့ရဲထက်ကျော်ပါခင်ဗျာ။ကျမကတော့ဟန်နီစင်ပါ။ကဲရဲထက်ရေးပြီးခဲ့တဲ့နှစ်ထဲကဒီနည်းပညာသတင်းတွေကဘယ်လိုအကြောင်းအရာတွေအရင်ဆုံးတင်ဆက်ပေးသွားမလဲ။ဟုတ်ကဲ့ပါ။ကျွန်တော်အနေနဲ့ဒီပြီးခဲ့တဲ့2016ခုနှစ်အတွင်းမှာပဲနည်းပညာသတင်းတွေအများကြီးဖြစ်ပျက်ခဲ့တယ်။အဲ့ဒီနည်းပညာသတင်းတွေကမှကျွန်တော်အနေနဲ့ဒီမြန်မာနိုင်ငံကွန်ပျူတာပညာရှင်အသင်းချုပ်ကအကြောင်းအရာနဲ့ပထမဆုံးမိတ်ဆက်ပေးခြင်းနဲ့ခင်ဗျာဒီမြန်မာနိုင်ငံကွန်ပျူတာအသင်းချုပ်ကလို့ဆိုရင်လေ ASEAN ဒေတာတွင် ICT နည်းပညာဆိုင်ရာတီထွင်ဆန်းသစ်မှုပြိုင်ပွဲဖြစ်တဲ့ ASEAN ICT Award AICTA 2016လို့ခေါ်တဲ့ပြိုင်ပွဲကိုမြန်မာနိုင်ငံကနေပြီးတော့ပထမဆုံးကြိမ်လက်ခံကျင်းပပေးခဲ့တယ်မြန်မာနိုင်ငံကွန်ပျူတာပညာရှင်အသင်းကဒီလိုမျိုးလုပ်ခဲ့တာတွေအများကြီးအဲ့ဒီတရားမှာအမအနေနဲ့နောက်တစ်ခုလောက်စတင်ပြောပြပါအောင်ခင်ဗျာဒီထဲမှာဆိုလို့ရှိရင်အာရှဒေတာဆိုင်ရာနည်းပညာအဖွဲ့တစ်ခုဖြစ်တဲ့ Asian Oceania Computing Industry Organization အဖွဲ့စီရဲ့42ကြိမ်မြောက် ICT Summit ကိုဒီမြန်မာနိုင်ငံကနေပြီးပထမဆုံးအကြိမ်ဖြစ်လက်ခံကျင်းပခဲ့ပါတော့เนาะ Asian အဖြစ်နဲ့ဒီပွဲမှာဆိုလို့ရှိရင်နိုင်ငံပေါင်းဒီ24နိုင်ငံကလုပ်ငန်းရှင်ပေါင်း200ကျော်ကတက်ရောက်ခဲ့အခုလိုမျိုး ASEAN ဒေတာအတွင်းမှာပြိုင်ပွဲတွေကိုကျင်းပတယ်ဒီပြောအာရှဒေတာဆိုင်ရာ
ICT Summit တွေကိုအင်ရှင်အဖြစ်လက်ခံကျင်းပရဲဆိုမြန်မာနိုင်ငံရဲ့နည်းပညာကဏ္ဍဟာအာရှဒေသနိုင်ငံတွေရဲ့နည်းပညာတွေကိုဖလှယ်နိုင်တယ်လို့ဒီနည်းပညာပိုင်းဆိုင်ရာတွေလည်းတဖြည်းဖြည်းရင်ပေါင်းတန်းလာနိုင်မယ်လို့ဆိုရမှာပေါ့ဟုတ်ပါရဲ့မားရဲ့နောက်ထပ်ကောဗာရီမြန်ထူးထူးခြားခြားနည်းပညာသတင်းတွေရှိသေးလဲဟုတ်ကဲ့ပါဒီနေ့မှာဆိုရင်လည်းနောက်ပြီးတော့ဒီ ICT data မဖွင့်ပြသေးတဲ့ data တွေအတွက်ပေါ့နော်ဒီမြန်မာနိုင်ငံကွန်ပျူတာပညာရှင်အသင်းနဲ့ကွန်ပျူတာလုပ်ငန်းရှင်တို့ကရည်ရွယ်ပြီးတော့ဒီသူတို့အနေနဲ့ဒီရွှေရှား ICT သင်ကြားနိုင်တဲ့ scenario ကိုသူတို့အနေနဲ့တည်ထွင်ခဲ့တယ်။အဲ့ဒီ scenario မှာဆိုရင်လည်းသူတို့အနေနဲ့ဒီရန်ကုန်တိုင်း data ကြီးကဖွံ့ဖြိုးမှုနေတဲ့ data တွေကိုသူတို့အနေနဲ့ပထမဆုံးသင်ကြားပေးမယ်။ပထမဆုံးအနေနဲ့ကတော့သူတို့အနေနဲ့ဒီထိုင်းတပည့်မျိုးမှာပထမဆုံးသင်ကြားမှာဖြစ်တယ်လို့လည်းသိရတယ်မဟုတ်နော်ဒါပြီးတော့ဒီစင်တာမှာထူခြားချက်တွေရှိရလို့လည်းကြားရတယ်။ဘာတွေမြန်ဖြစ်မလဲမှာ။ဟုတ်ကဲ့ပါမားရဲ့။ဒီအဲ့ဒီစင်တာတွေအားဆိုရင်တို့အနေနဲ့တနေရာထဲမှာတိစောက်ထားတဲ့စင်တာတွေမဟုတ်ဘူး။အဲ့ဒီစင်တာဆိုရင်တို့ကကွန်တိနာ။ကွန်တိနာအောင်မှာတို့ကအဲ့ဒီစင်တာတွေမှာ laptop တွေနောက်ပြီးတော့ဒီ ICT တင်လို့ရတဲ့ပစ္စည်းတွေကိုထည့်ထားတယ်။နောက်ပြီးတော့အဲ့ဒီစင်တာကြီးကိုဆိုရင်တို့ကဒီ solar မီးအနေနဲ့ပေးပြီးတော့စင်တာကြီးတစ်ခုလုံးတို့ကလည်ပတ်တယ်။အဲ့ကြောင့်မလို့တို့ကဒီကွန်တိနာနဲ့တိစောက်ထားတဲ့အတွက်တို့ကဒီ ICT ဖွံ့ဖြိုးမှုနယ်တဲ့ data တွေကိုတို့အနေနဲ့သွားရောက်ပြီးတော့ပညာသင်ကြားပေးမှဖြစ်တယ်လို့လည်းသိရတယ်မားရဲ့။ဒါအပြုသဘောဆောင်တဲ့လက္ခဏာပေါ့နော်နောက်ပိုင်းဆိုလို့ရှိရင်ဒီလိုမျိုးအိုင်ဒီလိုနည်းပညာကိုဖွံ့ဖြိုးမှုအားနည်းတဲ့ဒေတာတွေကိုသူတို့ကမိုဘိုင်းစနစ်နဲ့ဟိုလိုက်ပြီးတော့သင်ကြားပေးရဲဆိုတော့နောက်ပိုင်းဆိုလို့ရှိရင်မြန်မာနိုင်ငံတဝန်းလုံးမှာ ICT နည်းပညာတဖြည်းဖြည်းကျန်ပြန့်လာလို့ဆိုရမှာပေါ့နော်ဟုတ်ပါရဲ့ခင်ဗျာနောက်ထပ်ပြီးပြောပြပေးချင်တာကတော့ဒီပြီးခဲ့တဲ့နှစ်မှာဆိုလို့ရှိရင်ဒီအစိုးရဝန်ကြီးဌာနတွေကလည်းဒီနည်းပညာပိုင်းကိုတွင်းတွင်းကြီးကြီးအသုံးပြုလာတာကိုတွေ့ရတယ်။ဒီနိုင်ငံတော်သမ္မတရုံးဝန်ကြီးဌာနနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ရုံးဝန်ကြီးဌာနနဲ့တခြားဒီအစိုးရဝန်ကြီးဌာနအသီးသီးရာဆိုလို့ရှိရင်သူတို့ရဲ့ internet website တွေနောက်ပြီးတော့ TNW Facebook စာမျက်နှာတွေကိုတည်ထောင်လာကြပြီးတော့သတင်းတွေကိုအချိန်နဲ့တပြေးညီထုတ်လွှင့်ပေးတယ်။အဲ့လိုလုံးတစောင်းလာတဲ့အတွက်ကြောင့်မလို့ဒီနည်းပညာနဲ့နည်းပညာကိုအသုံးပြုပြီးတော့အစိုးရနဲ့ပြည်သူကြားပို့ပြီးနှိကက်လာရလို့ဆိုရမှာပေါ့နော်။ဟုတ်ပါတယ်မားဒီအရင်တော့2015ခုနှစ်အတွင်းမှာဆိုရင်လည်းလူမျိုးနည်းပညာနဲ့ပတ်သက်ပြီးတော့ဒီအစိုးရအဖွဲ့အစည်းတွေကစိတ်ဝင်စားမှုအားငယ်နေခဲ့လို့ဆိုရမှာပေါ့နော်။ဒီ2016ခုနှစ်ဒီအပြောင်းအလဲမှာဆိုရင်လည်းတို့အနေနဲ့ဒီဝန်ကြီးဌာနရဲ့ website တွေကိုတရားဝင်ထုတ်လွှင့်ပြီးတော့တို့အနေနဲ့အများအပြားထုတ်လွှင့်ခဲ့အဲ့ဒါကလည်းဒီပြောရမယ်ဆိုရင်တော့ဒီ ICT နဲ့ပတ်သက်ပြီးတော့ဝန်ကြီးဌာနတွေကိုယ်တိုင်ကတို့အနေနဲ့ဒီစိတ်ဝင်စားမှုများလာရလို့ကျွန်တော်တို့အနေနဲ့သုံးသပ်လို့ရတယ်ခင်ဗျာ။ဒါလေဒီဟိုအပြုသဘောဆောင်တဲ့လက္ခဏာတရက်ပဲပေါ့နော်။နောက်ထပ်ကောဗာရီမြန်ထူးထူးခြားခြားသတင်းတွေရှိသေးလဲ။ဟုတ်ကဲ့ပါမားဒီတစ်ခါမှတင်ဆက်ပေးချင်တာကတော့ကျွန်တော်တို့ဒီ social application တစ်ခုဖြစ်တဲ့ Viber ကနေပြီးတော့ဒီ Reddit နဲ့ပူးပေါင်းပြီးတော့ဒီပြည်ပဖုံးခေါ်ဆောင်မှုတွေကိုဒီဝန်ဆောင်မှုရရှိနိုင်မှာဖြစ်တယ်လို့ဒီ Viber ကနေပြီးတော့ကြေညာခဲ့တယ်။အဲ့ဒီဒီ Viber အောက်ဝန်ဆောင်မှုအားဆိုရင်လည်းဒီပြည်ပကိုဖုန်းခေါ်တဲ့အခါမှာဒီဖုန်းလက်ခံပြောတဲ့သူအနေနဲ့ဒီ Viber application ရှိစရာလည်းမလိုဘူးအင်တာနက်ဖွင့်ထားစရာလည်းမလိုဘူးသူတို့အနေနဲ့ဟိုဘက်ကဖုန်းခေါ်ဆိုလိုက်တဲ့အခါမှာဖုန်းလက်ခံပြောရုံပဲဒါပေမဲ့ဖုန်းခေါ်ဆိုကနှုံထားတွေကလည်းသူတို့အနေနဲ့အရန်ကိုတက်တာရခင်ဗျအဲ့ဒါကတော့1မိနစ်ကို15ကျပ်ဝန်းကျင်လောက်ပဲကြာတင်မှာဖြစ်တယ်နောက်ပြီးတော့ဒီမြန်မာတနိုင်ငံလုံးမှာဆိုရင်လည်းဒီ Viber အောက်ဝန်ဆောင်မှုအတက်ဒီ Reddit ငွေဖြည့်ကတ်တွေကလည်းဒီနေရာဒေသအသီးသီးမှာဝယ်ယူငွေဖြည့်နိုင်မှာဖြစ်တယ်လို့လည်းသူတို့အနေနဲ့သိရတယ်ခင်ဗျအရင်တော့ဆိုလို့ရှိရင်ဒီနိုင်ငံသားကော်ရီခေါ်မယ်ဆိုလို့ရှိရင်အရန်စီကြီးအခုဆိုလို့ရှိရင်ဒီ15ချက်နှုံးမဲကြမယ်ဆိုတော့ဒါကလေတဖြည်းဖြည်းနည်းပညာတိုးတက်လာတဲ့အမြဒီကုန်ကျစရိတ်တွေကလည်းတက်တာရဲ့လို့ဆိုရမှာပေါ့နော်နောက်ထပ်ဒီပြောပြပေးချင်တာကတော့ဒီရွှေပြောင်းလုံသမားတွေပေါ့နော်ပြောမယ်ဆိုလို့ရှိရင်ပြည်ပြရောက်နေတဲ့မြန်မာနိုင်ငံသားတွေအတွက်ငွေလွှဲဖို့အဆင်ပြေစေတဲ့ဒီဝန်ဆောင်မှုတစ်ခုကိုလည်းဟိုပြီးခဲ့နှစ်ထဲမှာဒီမိတ်ဆက်ပေးခဲ့ပေါ့နော်အဲ့ဒါကတော့အကြီးကထိုင်းနိုင်ငံပေါ့ထိုင်းနိုင်ငံမှာဆိုလို့ရှိရင်မြန်မာနိုင်ငံကလုံသမားတွေအများကြီးရှိတယ်ပေါ့နော်ထိုင်းနိုင်ငံကအေဂျင့်တစ်ခုဖြစ်တဲ့ထိုင်းနိုင်ငံခြေဆိုင် electronic ငွေပေးချေဝန်ဆောင်မှုကုမ္ပဏီဖြစ်တဲ့ TrueMoney ကဒီဝန်ဆောင်မှုကိုစတင်ခဲ့တာပေါ့နော်အဲ့ဒီအရဆိုလို့ရှိရင်ဘယ်လိုမျိုးဝန်ဆောင်မှုလဲဆိုတော့ဒီထိုင်းနိုင်ငံမှာရှိရဲ့ဒီမြန်မာနိုင်ငံသားတွေကနေပြီးတော့ဒီဘက်မြန်မာနိုင်ငံမှာရှိရဲ့ဒီမိသားစုတွေကိုငွေလွှဲခြင်းတယ်ဆိုလို့ရှိရင် True Money ဝန်ဆောင်မှုကနေတစ်စိတ်ငွေလွှဲလို့ရတယ်အခုဆိုလို့ရှိရင်ဒီလိုမျိုးဟိုနည်းပညာကလည်းတိုးတက်လာတယ်ဒီလိုဝန်ဆောင်မှုတွေကလည်းပေးဆက်ပေးတယ်ဆိုတော့ဘာပဲပြောပြောဒီခဏလေးနဲ့အချိန်တိုလွင်းတင်းမှာပဲဒီဥစ္စာကိုရောက်ရှိနိုင်တယ်ပေါ့နော်။ကြားထဲမှာတော့အချိန်ကျန်ကြာမှုတွေလည်းမဖြစ်နိုင်တော့ဘူးပေါ့။နောက်ထပ်ကောဒီရဲ့အားတာချက်အားနဲ့ချက်တရားကိုဘာတွေရှိသေးလဲ။ဟုတ်ပါတယ်မားရေကျွန်တော်တို့အဲ့ဒီဝန်ဆောင်မှုမှာသိရသလားဆိုရင်တော့ဒီဝန်ဆောင်မှုဟာဆိုရင်ဒီထိုင်းနိုင်ငံကနေပြီးတော့ပဲဒီမြန်မာနိုင်ငံကိုငွေလွှဲလို့ရသေးတယ်လို့လည်းတို့အနေနဲ့သိရတယ်ခင်ဗျ။ဒီမြန်မာနိုင်ငံကနေပြီးတော့ဒီထိုင်းနိုင်ငံကိုငွေလွှဲတဲ့အခါမှာဆိုရင်လည်းဒီနှစ်အတွင်းမှာပေါ့ငွေလွှဲလို့မရသေးဘူးဒါပေမဲ့ထိုင်းနိုင်ငံနဲ့မြန်မာနိုင်ငံကိုငွေလွှဲလို့ရတဲ့အခါမှာဆိုရင်တော့ဒီဘတ်ဒေါ်လာပေါင်းစည်းနဲ့အတိုင်းပဲဒီမြန်မာနိုင်ငံကိုငွေလွှဲလို့ရမယ်ဒီမြန်မာနိုင်ငံကျတော့တို့အနေနဲ့ဒီကျပ်ငွေကိုပြန်ထုတ်လို့ရတယ်ပေါ့ဒါကလည်းဒီ ICT ဖွံ့ဖြိုးလာတဲ့ဒီရလဒ်တစ်ခုလိုပဲကျွန်တော်တို့အနေနဲ့တော့ပြောလို့ရတယ်ခင်ဗျာဟုတ်ကဲ့ပြီးခဲ့2016ခုနှစ်ထဲမှာဆိုလို့ရှိရင်လည်းနည်းပညာအသေးစားနေရလည်းအများကြီးထွက်ပေါ်လာတယ်ပေါ့နော်အဲ့ဒီတည်းကနေပြီးတော့ရဲထက်အနေနဲ့ဘာတွေကို highlight ပြီးတော့ပြီးတိဆက်ပေးဖို့ရှိလဲ
ဟုတ်ကဲ့ပါဒီပြီးခဲ့တဲ့2016ခုနှစ်တွင်မှာဒီပညာနဲ့ပတ်သက်တဲ့ထွက်ရှိခဲ့တဲ့ပစ္စည်းတွေကိုကျွန်တော်တို့တင်ဆက်ပေးရင်တော့အများကြီးပဲဗျဒါပေမဲ့အဲ့ဒီထရာမှာကျွန်တော်အနေနဲ့ကဒီယူရီအတွက်လည်း used to ဖြစ်တယ်နောက်ပြီးတော့ဒီ brand တွေလည်းဖြစ်တဲ့ဒီပစ္စည်းတွေနဲ့ပဲကျွန်တော်ကမိတ်ဆက်ပေးခြင်းတယ်ပထမဆုံးအနေနဲ့ကတော့ကျွန်တော်ကဒီ Huawei ပေါ့ Huawei ပြည်နယ်လေးနဲ့မိတ်ဆက်ပေးခြင်းတယ်ခင်ဗျဒီ Huawei ပြည်နယ်ရာဆိုရင်လည်းပြည်ရဲမှာဒီ2016ခုနှစ်ဇွန်လလောက်တည်းကဒီပြည်ရဲမှာသူ့အနေနဲ့ဝင်ရောက်လာခဲ့တယ်ဒီ Huawei ပြည်နယ်ရာဆိုရင်လည်းဒီနှစ်မှာတော့သူ့အနေနဲ့ထူးထူးခြားခြားဖြစ်အောင်ဒူရယ်ကင်မရာကင်မရာတွေနဲ့သူ့အနေနဲ့ဝင်ရောက်လာခဲ့တယ်ကင်မရာဆိုရင်လည်းဒီနာမည်ကြီး Leica ကုမ္ပဏီနဲ့သူ့အနေနဲ့ပူးပေါင်းထားခဲ့တယ်အဓိကသူ့ရဲ့အားသာချက်ကတော့ဒီကင်မရာမှာဒီ Monochrome လို့ခေါ်တဲ့ဒီအဖြူအမဲနဲ့ရိုက်လို့ရတဲ့ကင်မရာဆိုရင်လည်းဒီ Huawei ပြည်နယ်သုံးဆွဲသူတွေကြောင့်ပါပေါ့ဒီနာမည်ကျော်ကြားရေပန်းစားခဲ့တယ်ခင်ဗျဟုတ်ကဲ့ခင်ဗျာဒီ Huawei ပြည်နယ်လိုပဲပေါ့ဒီ iPhone ကလည်းဒီ iPhone 7နဲ့7 Plus ထုတ်ပြီးရောရင်နှစ်ခုကိုထုတ်လုပ်ခဲ့တယ်ဒီ iPhone 7နဲ့7 Plus မှာဆိုရင်လည်းဒီပြည်သူတွေကြားမှာဒီ Jet Black ဆိုတဲ့အယောင်အားဆိုရင်လည်းဒီဝယ်ယူမှုတွေမြန်ပြပြီးတော့ပစ္စည်းပြတ်တဲ့အထိကိုရောင်းအားကောင်းခဲ့တယ်ခင်ဗျာSamsung ကသူ့ရဲ့ဒီထွက်ရှိခဲ့တဲ့ဒီ Note 7 Phone နဲ့ပတ်သက်ပြီးတော့လေဘက်ထရီဆဲမှာပြဿနာတက်တယ်ဆိုပြီးတော့ဒီစက်တင်ဘာလ17ရက်နေ့မှာပေါ့ပြည်ရဲမှာသူတို့အနေနဲ့ဒီရောင်းချမဲ့အစီအစဉ်တွေကို Samsung ကဖျက်သိမ်းခဲ့တယ်။နောက်ပြီးတော့ဒီ Samsung ကိုဒီ Note 7 Phone တွေကိုဒီကြိုတင် pre-order မှာယူထားတဲ့သူတွေကိုလည်းသူတို့အနေနဲ့ငွေပြန်ပေးဖို့မယ်ဆိုပြီးတော့လေသူတို့အနေနဲ့သတင်းထုတ်ပြန်ထားတာတွေရှိရမှာ။နောက်7နဲ့ပတ်သက်ပြီးဆိုလို့ရှိရင်ဒီလေချောင်းလိုက်တော်တော်များများအဲ့ဒီဖုန်းတည်ဆောင်မှုတော့ပိတ်ပင်ခဲ့တယ်။ဒါတွေမကောက်ဖုန်းပြဿနာတွေကြောင့် share တန်ဖိုးတွေလည်းကျလာပြီးတော့သူ့ရဲ့ဈေးကွက်ကမှလည်းဒီစီးပွားရေးကတော်တော်ထိခိုက်လာရပါတော့။ဒီဥစ္စာကို Samsung အနေနဲ့ပြန်ပြီးတော့ဒီဥမော်လာအောင်တော်တော်လေးကိုစူးစမ်းလုပ်ယူခဲ့ရတယ်ဒီနေ့ထဲမှာလေ။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကဲ့ပါကျွန်တော်ဒီ Note 7 ဖုန်းအနေနဲ့ပတ်သက်ပြီးတော့လေဒီလူမှုကွန်ရက်စာမျက်နှာနေပေါ်မှာဆိုရင်ဒီ Note 7 ဖုန်းမီးလောင်နေရတယ်။နောက်ပြီးတော့ဒီလေးမမ Note 7 ဖုန်းတည်ဆောင်သွားတဲ့အခါမှာဆိုရင်လည်းမိခိုးတွေထွက်ပြီးတော့လေးအေးပေါ်ဆင်းသက်ခဲ့ရတယ်။အစားရှိသဖြင့်တည်နေပေါ်ပေါက်ပြီးတော့ဒီ Note 7နဲ့ပတ်သက်တဲ့သတင်းတွေအားလည်းဒီ2016ခုနှစ်အတွက်တော့မျက်နှာသာတိတ်ပြီးတော့မလှခဲ့ဘူးခင်ဗျာဟုတ်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့ဒီပြီးခဲ့တဲ့2016ခုနှစ်အတွင်းမှာ track ရှိခဲ့တဲ့ mobile phone အကြောင်းတွေကိုပြောပြပြီးဆိုတော့မြန်မာနိုင်ငံက operator ၃ခွဲအကြောင်းကိုလည်းဆက်ပြီးတော့အလှည့်ပေးခြင်းပါတယ်ကဲပထမဆုံးအနေနဲ့ဘယ်လိုအကြောင်းအရဆက်ပြီးပြောမလဲရှင်ဟုတ်ကဲ့ပါကျွန်တော်အနေနဲ့ဒီမြန်မာနိုင်ငံမှာပေါ့ operator ၃ခုရှိရယ် MPD, Ooredoo, Telenor အဲဒီ၃ခုတွေရာမှာကျွန်တော်အနေနဲ့မြန်မာဦးဆောင်ဆက်သွယ်ရေး operator ဖြစ်တဲ့ MPD ရဲ့အကြောင်းအရာတွေကိုတင်ဆက်ပေးခြင်းပါတယ်ဒီ MPD အနေနဲ့ကတော့သူ့အနေနဲ့ဒီဂျော်လာကစားပြီးတော့ဒီ Facebook Free သုံးလို့ရတဲ့အစီအစဉ်ကိုမိတ်ဆက်ပေးခဲ့ရခင်ဗျဒီ Facebook Free သုံးလို့ရတဲ့အစီအစဉ်အားဆိုရင်လည်းသူ့အနေနဲ့ဖုန်းပေ0ဖြစ်နေတဲ့အချိန်မှာတော့မှဒီဖုန်းနဲ့ပတ်သက်ပြီးတော့ comment ပေးနိုင်တယ်စာသားတွေပေးနိုင်တယ်ဒါပေမဲ့သူ့အနေနဲ့ဓာတ်ပုံနဲ့ဗီဒီယိုတွေကိုတော့ကြည့်ရှုနိုင်မှာမဟုတ်ဘူးလို့လည်းသိရတယ်ခင်ဗျဒီတပ်ပုံနဲ့ဗီဒီယိုတွေကိုကြည့်ရှုမဲ့သူတွေအနေနဲ့ကတော့ဒီပုံမှန်သုံးတဲ့အတိုင်းပဲ Facebook ကိုပတ်စံပေးပြီးတော့ကြည့်ရှုရမှာပဲဖြစ်ပါတယ်။ဟုတ်ပါတယ်။အဲ့ဒီအစီအစဉ်လေးအားဆိုရင်လည်းကျွန်တော်တို့လို့ဖုန်းပေ0ဖြစ်နေတဲ့လူတွေအတွက်တော့များစွာအဆင်ပြေမှုတွေဖြစ်ခဲ့ပါတယ်ခင်ဗျာ။ဒါပေမဲ့လည်းဒီလိုဓာတ်ပုံနဲ့ဗီဒီယိုတွေမကြည့်ရတော့လေဒီသုံးဆွဲသူတွေကြားမှာဝေဖန်တဲ့နေရာလေးထွက်ပေါ်လာခဲ့သေးတယ်။ကဲဟုတ်ပါပြီ။နောက်ထပ်ဒီ MPD ကနေပြီးတော့ဒီပြီးခဲ့တဲ့2016ခုနှစ်အတွင်းမှာဆိုလို့ရှိရင်မြို့နယ်ပေါင်း68မြို့နယ်ကိုသွားပြီးတော့ဗောနော်ဒီပြည်သူတွေနဲ့တွေ့ပြီးတော့ mobile phone အသုံးပြုပုံတွေနောက်ပြီးတော့ internet ကိုလုံလုံခြုံခြုံအကျိုးရှိရှိအသုံးပြုနိုင်ပုံတွေကိုဗော mobile ဆွေးနွေးပွဲတွေပြုလုပ်ခဲ့တယ်။ဟုတ်ပါတယ်မိုင်။ကျွန်တော်ဒီနေ့ဒီ2016ခုနှစ်အတွင်းမှာဒီ MPD အနေနဲ့လှုပ်ရှားခဲ့တဲ့လှုပ်ရှားမှုတွေအများကြီးတွေမှာဒီတစ်ခါနည်းနည်းထူးထူးခြားခြားဖြစ်တဲ့ဝန်ဆောင်မှုကိုပြောချင်ပါတယ်။အဲ့ဒါကတော့ MPD အနေနဲ့ဒီနေ့2016ခုနှစ်အတွင်းမှာ 4G ဝန်ဆောင်မှုကိုပေးခဲ့ပြီပဲဖြစ်ပါတယ်ခင်ဗျာ။ဒီလိုမျိုး 4G ဝန်ဆောင်မှုကိုပေးလိုက်တဲ့အတွက်အရင်တော့က USIM သုံးတဲ့လူတွေအနေနဲ့ကတော့ single လဲလဲရတော့မှာပဲဖြစ်ပါတယ်။အရင်တော့ကပေးခဲ့တဲ့ဒီ USIM card တွေအားဆိုရင်လဲ 3G ကို support လုပ်နိုင်ပြီးတော့အခုလိုမျိုး 4G ပေးလိုက်တဲ့အခါမှာဆိုရင်တော့ 4G အသုံးပြုနိုင်အောင်လို့ပြောင်းလဲရမှာတော့ပဲဖြစ်ပါတယ်ခင်ဗျာ။ဒါပေမဲ့မြန်မာနိုင်ငံမှာတော့ဒီ MPD အနေနဲ့ကတနိုင်ငံလုံးအတိုင်းအတာနဲ့လွှမ်းခြုံနိုင်အောင် 4G ပေးနိုင်ခြင်းတော့မရှိသေးပါဘူး။သူ့အနေနဲ့ဒီလိုမျိုး 4G ပေးတဲ့အခါမှာကန့်သတ်ချက်တွေတော့ရှိနေပါတယ်။အဓိကကတော့မြို့ကြီးနှမျိုးဖြစ်တဲ့ရန်ကုန်နဲ့နေပြည်တော်မှာပဲရရှိအောင်မှာဖြစ်ပါတယ်ခင်ဗျာ။ဒီ MPD ရဲ့ 4G ရရှိတဲ့နေရာတွေကိုတော့အမှားပြောပြပါအောင်ခင်ဗျာ။ဟုတ်ကဲ့ဒီ MPD ရဲ့ 4G ရရှိနိုင်တဲ့နေရာတွေကတော့ရန်ကုန်မှာဆိုလို့ရှိရင် Junction Square, Junction Modern, နောက်ပြီးတော့ Myanmar Plaza, တော်ဝင်စင်တာ, ရန်ကုန်ပြည်ပဆိုင်ရာလေဆိုင်နဲ့ MPD အမှတ်တံဆိပ်ဆိုင်ခွဲစုလီတို့မှာပြည့်ရထားပြီးတော့ဒီနေ့ပြီးတော့မှာဆိုလို့ရှိရင်တော့ Junction Center နဲ့ Capital Hyper Mart တို့ကနေပြီးတော့အသုံးပြုနိုင်နေပေါ့နော်။ဒီနောက်ထပ်ဒီအခုဆိုလို့ရှိရင် MPD ကနေပြီးတော့ 4G ဝန်ဆောင်မှုကိုလုပ်တာပေါ့နော်။ဒီမြန်မာနိုင်ငံမှာဆိုလို့ရှိရင် 4G ဝန်ဆောင်မှုကိုလုပ်တာကြတော့ပထမဆုံးအနေနဲ့ Ooredoo ကစလုပ်ခဲ့တယ်။နောက်ပြီးတော့ဒီ Telenor, နောက်ပြီးတော့တတိယအနေနဲ့ကတော့ဒီ MPD ကလိုက်တာပေါ့နော်။နောက်ထပ်ဒီ MPD ရောဘာတွေထုတ်ကုန်တွေထုတ်တာမျိုးရှိသေးလဲပေါ့နော်။ပြီးခဲ့2016ခုနှစ်အတွင်းမှာဟုတ်ကဲ့ပါဒီမြန်မာနိုင်ငံအတွင်းမှာဆိုရင်လည်း operator သုံးခုရှိတဲ့အတွက်တို့ရဲ့ဈေးကွက်ရှင်ပြိုင်မှုတွေကလည်းပြင်းထန်ပါတယ်။အဲ့လိုမျိုးရှင်ပြိုင်မှုတွေပြင်းထန်နေတဲ့အထက်ကမှ MPD အနေနဲ့ကတော့ဒီနေ့ထုတ်ကုန်တွေမျိုးဖြစ်တဲ့ထုတ်ကုန် phone smartphone ပေါ့တို့တွေအနေနဲ့ထုတ်ခဲ့အဲ့ဒါကတော့ M40 နဲ့ M50 လို့ခေါ်တဲ့ smartphone နှစ်မျိုးပါခင်ဗျာ။ဒီ M40 ဟာဆိုရင်လည်းဒီဈေးကွက်တွေမှာဒီ 3,200 ပဲရှိပြီးတော့ဒီ M50 ဟာဆိုရင်လည်း 9,900 နဲ့ပဲရှိပါတယ်။ဒါပေမဲ့ phone နှလုံးစလုံးမှာဆိုရင်လည်း value သုံးဆွဲတဲ့သူတွေအနေနဲ့ကတော့ဒီ MPD အနေနဲ့က internet data packet တွေကိုတို့အနေနဲ့ဖုန်းပေါ်မှာမူတည်ပြီးတော့ထည့်ပေးထားရလို့လည်းပါရှိရခင်ဗျာ
ဟုတ်ကဲ့ဒီတယ်လီနော့ကဆိုလို့ရှိရင်လေ 4G network ဝင်စားမှုကိုဒီဇူလိုင်လ9ရက်နေ့ရပါတော့နေပြီးတော့မှအစတင်အသုံးပြုနိုင်ခဲ့တယ်တခြားမြို့တွေမှာလည်းဒီတယ်လီနော့ရဲ့ 4G network ကိုအသုံးပြုနိုင်အောင်ဟိုစမ်းသပ်ပြုလုပ်မှုတွေရှိတယ်ဒါပေမဲ့တနိုင်ငံလုံးအတိုင်းအတာနဲ့တယ်လီနော့ရဲ့ဒီ 4G network ဝင်စားမှုပြုလုပ်မယ်ဆိုလို့ရှိရင်တော့အစိုးရရဲ့ spectrum လို့ခေါ်တဲ့လိုင်းစင်ချိန်နှုန်းပေါ့နော်လေလံပြည့်ရောင်းချမှုပေါ်မူတည်ပြီးအသုံးပြုနိုင်အောင်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းသိရတယ်ဟုတ်ပါတယ်မားအခုဆိုရင်တော့ MPD Telenor Ooredoo operator ဆုံးကိုတရွာဆိုရင်လည်းဒီမြန်မာနိုင်ငံမှာ 4G ကိုတုံးလို့ရနေပြီပေါ့အရင်တော့ဆိုရင်ကျွန်တော်အနေနဲ့ဒီ 2G တို့ H+ တို့တက်အောင်ပဲမနေ့တုံးနေရတယ်အခုလိုမျိုး 4G အထိတုံးလို့ရနိုင်ပြီဆိုတော့ဒီမြန်မာနိုင်ငံအတွက်လည်းဒီဤပညာဖွံ့ဖြိုးတိုးတက်မှုဟာများစွာဖွံ့ဖြိုးတိုးတက်လာရုံနဲ့ပြောလို့ရတယ်ခင်ဗျဟုတ်တယ်လီနော့နဲ့ပတ်သက်ပြီးတော့ဒီသုံးဆွဲသူပြည်သူကြားထဲမှာလည်းလှုပ်လှုပ်ခတ်ခတ်ရှိခဲ့တဲ့သတင်းတွေလည်းရှိခဲ့တယ်เนาะသူတို့ရဲ့ဝန်ဆောင်မှုပေးတဲ့အစီအစဉ်တွေနဲ့ပတ်သက်ပြီးတော့လေဟုတ်ပါတယ်မားရဲ့အဲ့ဒီဟာကတော့ဒီဂျွန်လာမှာပေါ့เนาะတယ်လီနော့အနေနဲ့မိတ်ဆက်ခဲ့တဲ့ဒီစိတ်ပြိုက်အစီအစဉ်နဲ့ပတ်သက်ပြီးတော့ဝေဖန်မှုတွေပြင်းထန်လာခဲ့တာပဲဖြစ်ပါတယ်အဲ့ဒီအစီအစဉ်ကဒီဂျွန်လာတရက်နေ့မှာစတင်ပြီးခဲ့တယ်အဲ့ဒီအစီအစဉ်ဟာဆိုရင်ဒီ Facebook ကိုပေါ့သူ့အနေနဲ့ Facebook နဲ့ Viber ကိုတနေ့လုံးစိတ်ကြိုက်သုံးအစီအစဉ်ပေါ့အဲ့လိုမျိုးမိတ်ဆက်ပေးပြီး9ရက်အတွင်းမှာပဲသုံးဆွဲတဲ့ view တွေအနေနဲ့ကဒီလိုမျိုးအစမတန် data တွေကိုသုံးဆွဲလာတဲ့အတွက်တယ်လီနော့အနေနဲ့ကဒီစိတ်ကြိုက်အစီအစဉ်ကိုပြောင်းလဲတက်မှတ်ပြီးတော့တနေ့ကို150မကဘဲပဲပြောင်းလဲသုံးဆွဲတဲ့အစီအစဉ်ကိုမိတ်ဆက်ပေးခဲ့တာမှာဒီလိုမျိုးဒီအစီအစဉ်ကိုဒီပိတ်လိုက်တဲ့အပေါ်မှာเนาะသုံးဆွဲသူပြည်သူတွေကြားထဲမှာဒီအတယ်လီနော့ပေါ်မှာသူလောပေါ့เนาะဝေဖန်မှုတွေလည်းထွက်ပေါ်လာရဲ့เนาะထွက်ပေါ်လာရဲ့ပေါ့เนาะနောက်ပြီးတော့ကောဒီတယ်လီနော့ကနေပြီးတော့ဒီအလုပ်ကံရှာဖွေမှုနဲ့ပတ်သက်ပြီးတော့လည်းပူပေါင်းဆောင်ရွက်မှုတွေရှိခဲ့တယ်ပြီးခဲ့တဲ့နှစ်အတွင်းမှာလေအဲ့ဒါကြတော့တယ်လီနော့ကနေပြီးတော့ဒီအလုပ်ကံရှာဖွေ website တစ်ခုဖြစ်တဲ့ work.com.mm နဲ့ပူပေါင်းပြီးတော့ဒီ internet အခမဲ့အသုံးပြုပြီးတော့ပေါ့နော်သူတို့ရဲ့ website ကိုဝင်ရောက်ပြီးတော့အလုပ်ကိုင်းနေရှောက်ဖွေနိုင်နေပေါ့နော်ဒါပေမဲ့အဲ့ဒါကလည်းအကန့်အသတ်နဲ့ဖြစ်ခဲ့တယ်ပေါ့နော်အဲ့ဒါကကြတော့ဒီပြီးခဲ့တဲ့2016 July လေးရနေပြီးတော့ July လအထက်လေးထိပဲပေါ့နော်ဒီဟိုဒီ website ထဲဝင်ပြီးတော့အခမဲ့အသုံးပြုပြီးတော့ပေါ့နော် internet အခမဲ့အသုံးပြုပြီးတော့အလုပ်ကိုင်းရှောက်ဖွေနိုင်နေပေါ့ဟုတ်ကဲ့ဒီတစ်ခါမှဆိုရင်လည်းဒီ Ooredoo MPD Telenor အဲ့လိုမျိုး operator 3ခုစလုံးကလည်းတို့အနေနဲ့ဒီ gain season တွေ promotion season တွေကိုတို့အနေနဲ့ချပေးခဲ့တယ်။ဒါပေမဲ့ Ooredoo အနေနဲ့ကတော့တို့ရဲ့ဒီ gain season တခုဖြစ်တဲ့ကူထော်အစီအစဉ်ဟာဆိုရင်လည်းတို့အနေနဲ့ဒီ since stand နဲ့သုံးဆွဲတဲ့သူပြည်သူအားမှာနားလည်မှုတွေလွှဲမှာပြီးတော့ဒီလူမှုကွန်ရက်စာမျက်နှာနေပေါ်မှာဒီတို့အနေနဲ့ပြဿနာတော်တော်ဖြစ်ခဲ့ရခင်ဗျ။အဲ့ဒီအစီအစဉ်ဟာဆိုရင်လည်းသုံးဆွဲတဲ့ပြည်သူတွေကဒီ Ooredoo ရဲ့ server ကိုမစိတ်ပို့တဲ့အခါမှာဒီ system ကနားမလည်တဲ့အဖြေတွေကိုပို့တယ်။ဒီ system ကလည်းသုံးဆွဲတဲ့ပြည်သူတွေကိုပြန်လည်ပြီးတော့ message ပို့တဲ့အခါမှာဆိုရင်တို့အနေနဲ့အားနည်းချက်တွေရှိရဆိုပြီးတော့လည်း Ooredoo ကထုတ်ပြန်ထားတယ်ခင်ဗျ။အဲ့လိုမျိုးဒီတုံးဆွဲတဲ့သူနဲ့ Ooredoo စာပါကြမှာပေါ့နော်။လူမျိုးနီးပညာချိုးရင်းချက်တွေရောနားလည်မှုတွေလွဲပြီးတော့ကောဒီ Ooredoo ရဲ့ဒီကုပြေကူတော်အစီအစဉ်ဟာဆိုရင်လည်းဒီတုံးဆွဲတဲ့ပြည်သူတွေကြားမှာဝေဖန်မှုတွေများစွာဖြစ်ပေါ်လာခဲ့တာဖြစ်တယ်မိုက်နောက်ထပ်ပေါ့နော်လက်ရှိဒီ Ooredoo မြန်မာကနေပြီးလှုပ်ဆောင်နေတဲ့ဒီကန်ဆယ်မဲ့အစီအစဉ်ကလည်းရှိသေးတယ်လက်ရှိချိန်ထိလည်းလှုပ်ဆောင်သေးရပါတော့အဲ့ဒါကကြတော့ရွှေအိမ်မက်ဆိုတဲ့ကန်ဆယ်မဲ့အစီအစဉ်အဲ့ဒီအစီအစဉ်ကို2016ခုနှစ်စက်တင်ဘာလတည်းကနေစပြီးအခုလအထိပေါ့2019ခုနှစ်ဇန်နဝါရီလအထိပြုလုပ်သွားမှာဖြစ်တယ်ကန်ဆယ်မဲ့အစီအစဉ်ကတော့ဟိုစည်ရင်းပေးသွင်းစရာမလိုဘူးပေါ့နော်အင်တာနက်အသုံးပြုတာနဲ့ကန်ဆယ်မဲ့ဟိုကန်ဆယ်နိုင်တဲ့အစီအစဉ်ပေါ့နော်အဲ့ဒါကဘယ်လိုမျိုးလဲဆိုတော့ဒီ internet ကိုအသုံးပြုနေရတဲ့ 3G internet နဲ့အသုံးပြုတဲ့သူတွေဟာဆိုလို့ရှိရင် 20 megabyte အသုံးပြုပြီးရတာနဲ့သုံးမှတ်ရမယ်။ဒီ 4G network အသုံးဆွဲတဲ့သူတွေဆိုလို့ရှိရင်ဒီ 20 megabyte အသုံးပြုတာနဲ့လေးမှတ်ရမယ်ပေါ့နော်။အဲ့ဒီအစီအစဉ်ဟာဆိုလို့ရှိရင်နေ့စဉ်ကန်ထူးရှင်25ယောက်ကိုရွေးချယ်ပေးနေရပေါ့နော်။ဒီကန်ဆယ်မဲ့တစ်မျိုးစီကိုကန်ထူးရှင်5ယောက်နှုန်းနဲ့အဲ့လိုမျိုးကုတိရွေးချယ်ပေးနေရပေါ့။အဲ့ဒီအစီအစဉ်ဆိုလို့ရှိရင်လည်းလူကြိုက်များတယ်ပေါ့နော်။ဟုတ်ပါတယ်ပါ။ဟုတ်ပါတယ်တယ်လီနိုနဲ့ word.com.mn ကိုပူပေါင်းပြီးတော့ဒီပြည်ပမှာအလောက်ကန်ရှာဖွေရေးတွေဝင်ဆောင်မှုပေးခဲ့တယ်လို့ဒီ Ooredoo မြန်မာနဲ့ဒီ short.com.mn တို့ကပူပေါင်းပြီးတော့လည်းဒီပြည်ပမှာ mobile phone တွေကို50ရာခိုင်နှုန်းအထိ discount ချပြီးတော့ရောင်းချတဲ့အစီအစဉ်ကိုလည်းပြုလုပ်ခဲ့ပါတယ်။အဲ့ဒါကတော့ဇွန်လ28ရက်နေ့ကနေပြီးတော့ July 3ရက်နေ့ထိပြုလုပ်ပြီးတော့အဲ့ဒီဈေးရောင်းပွဲတော့မှာဆိုရင်လည်းနာမည်ကြီးအမှတ်တရ brand smartphone တွေဖြစ်တဲ့ Samsung, Motorola, HTC အစားရှိတဲ့ဖုန်းတွေကို50ရာခိုင်နှုန်းအထိ short sale အနေနဲ့ရောင်းချပေးခဲ့တာပဲဖြစ်ပါတယ်မိုက်ဟုတ်ကဲ့ပါရှင်နောက်ထပ်ကောဘာတွေပြန်တင်ဆက်ပေးဖို့ရှိသေးလဲအမအနေနဲ့ထပ်ပြီးတော့အသိပေးစရာတစ်ခုရှိပါသေးတယ်ပေါ့နော်ဒီ mobile phone သုံးဆွဲနေတဲ့ပြည်သူတွေကိုပေါ့နော်အခုဆိုလို့ရှိရင်ပြီးခဲ့2016ခုနှစ်နှစ်လည်ကနေစပြီးတော့ဆက်သွယ်ညွှန်ကြားမှုဦးစီးဌာနကနေပြီးတော့ဒီဖုန်းတွေ mobile phone အသုံးပြုသူအားလုံးပေါ့နော်လက်ရှိအသုံးပြုနေတဲ့ SIM card တွေကိုဒီ register လုပ်ဖို့ပေါ့မှတ်ပုံတင်ဖို့အတွက်ကိုတရားဝင်ကြေညာလိုက်တယ်သူကနေပြီးတော့နောက်ဆုံးသတ်မှတ်ထားတော့2019ခုနှစ် match လကုန်အထိပေါ့အဲကြောင့်မလို့အခုဆိုလို့ရှိရင်ဒီသုံးဆွဲသူတွေက register လုပ်ပြီးတဲ့သူတွေရှိသလိုမလုပ်ရသေးတဲ့ဒီလေရှိအောင်ပါပါเนาะအဲ့ဒီတော့ကြောင့်မို့လို့ဒီသက်ဆိုင်ရာပေါ့เนาะဒီရုံးခွဲတွေကိုသွားပြီးတော့ register လုပ်ကြပါလို့လဲတိုက်တွန်းချင်ပါတယ်အခုဆိုလို့ရှိရင်ဒီရုံးခွဲတွေကနေပြီးတော့လဲဒီသူတို့ရဲ့ MPD ရုံးခွဲတွေဖြစ်တယ်လီနော့ရုံးခွဲတွေဖြစ်Ooredoo ရုံးခွဲတွေကပဲဖြစ်သူတို့စီကိုလိုင်းအောင်မှတ်ပုံမတင်နိုင်တဲ့သူတွေကိုပေါ့เนาะ online ကနေပြီးတော့မှတ်ပုံတင်နိုင်အောင်သူတို့လှုပ်ဆောင်ပေးနေတယ်ဒါကြောင့်မို့လို့
ကိုယ်တိုင်မသွားရောက်နိုင်တဲ့သူတွေဆိုလို့ရှိရင်ဒီဖုန်းတွေကနေပြီးတော့ register လုပ်နိုင်တယ်လို့လည်းအတည်ပြုလိုက်ပါတယ်။ဒါကြောင့်မလို့အမှတ်ပုံမတင်ရသေးတဲ့သူတွေအနေနဲ့လည်းသွားရောက်နေတဲ့ပုံတင်တာပဲဖြစ်ဖြစ် online ကနေပဲအမှတ်ပုံတင်တာပဲဖြစ်ဖြစ်လုံဆောင်ကြဖို့အထက်မှအတည်ပြုပါတယ်။ဟုတ်ကဲ့ပါအခုဆိုရင်ကျွန်တော်တို့ကနှစ်ထောင်ဆယ်ကျော်ခုနှစ်အတွင်းမှာအသေးစံထွက်ရှိခဲ့တဲ့ဤပညာပစ္စည်းတွေဤပညာပစ္စည်းတွေထွက်ရှိလာတဲ့အများအဲ့ဒီဤပညာပစ္စည်းတွေမှာအားသာချက်အားနည်းချက်တွေနောက်ပြီးတော့မြန်မာနိုင်ငံရဲ့ဤပညာပညာရှင်တွေကွန်ပျူတာပညာရှင်တွေကပြည်ရင်းပြည်ပအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့ပြည်ရင်းဤပညာဖွံ့ဖြိုးတရအောင်လှုပ်ဆောင်ခဲ့တဲ့အပိုင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။နေ့တင်မှာပရိသတ်များအားလုံးရှင်လန်းချမ်းမြေကြပါစေရှင်။တဲ့နေကိုဒီမှာပဲရှင်းနာပါမယ်ဒီကနေ့ည10:00နာရီမှာလဲသတင်းအစီအစဉ်သစ်တွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ဆောင်ရွက်ကြည့်ရှုနိုင်ပါတယ်ပရိသတ်များအားလုံးရှင်းလင်းချမ်းမြေ့ကြပါစေရှင်